တက်စီဒရိုင်ဘာတယောက်ကညဖက်မှာလမ်းဘေးက9နှစ်အရွယ်ကောင်မလေးတယောက်ကိုတင်ခေါ်လာခဲ့ပါတယ်။သူမကဘာကြောင့်တယောက်တည်းရှိနေရတာလဲ။ဘယ်ကိုတွားမလဲဆိုတာကိုမပြောပါဘူး။ဒါပေမဲ့သူမဟာစာတိုလေးတစ်ဆောင်ကိုပေးပါတယ်။စာကိုဖွင့်ဖတ်ကြည့်လိုက်တဲ့အခါမှာတော့ဒရိုင်ဘာအမျိုးသားကလည်းဖြော့တော့သွားခဲ့ရပါတယ်။ဝါတာကိုမန်ကတော့တနက်စီတောင်ပိုင်းကမြို့လေးတစ်မြို့မှာမွေးဖွားကြီးပြင်းခဲ့သူတယောက်ဖြစ်ပါတယ်။သူကအသက်55နှစ်အရွယ်ရောက်ရှိတဲ့အခါမှာတော့သူ့ရဲ့ဘဝမှာလိုချင်တာမှန်သမျှရရှိခဲ့တာကြောင့်ပျော်ရွှင်တဲ့အမျိုးသားတယောက်ဖြစ်သူ့ကိုယ်သူယူဆထားပါတယ်။ဝါတာကချစ်တဲ့ခင်မွန်းတယောက်လေးစားမျက်နှာဖွယ်ဖခင်တယောက်အံ့ဖွယ်အဖိုးတယောက်ဖြစ်ပါတယ်။သူကသူ့ရဲ့ချစ်စနီးမရန်ဒါနဲ့အတူနှစ်ပေါင်း30နီးပါးတာယာတဲ့အိမ်ထောင်ရေးတစ်ခုကိုတည်ဆောက်ခဲ့တာဖြစ်ပါတယ်။သူရဲ့ဘဝမှာအနေအမြင့်တွေပြည့်နေခဲ့ပေမဲ့ခိုင်မာတဲ့မိသားစုတစ်ခုရဲ့အကျိုးရလဒ်တွေအနေနဲ့လမ်းကျန်းတွေအားလုံးကိုကြော်ဖြတ်နိုင်ခဲ့ကြပါတယ်။မရန်ဒါကသူနာပြုတယောက်အဖြစ်မြို့တော်ရဲ့စရုပ်မှာလှုပ်လှုပ်ပြီးတော့ဝါတာကတော့သူ့ဘဝတစ်ခုလုံးကားသမားအဖြစ်အလုပ်လုပ်ခဲ့ပါတယ်။အမျိုးသားဟာနိုင်ငံအတွင်းကကုန်ပစ္စည်းတွေကိုတည်ယူပို့ဆောင်တဲ့ကုန်ကားတွဲကြီးကိုမောင်းခဲ့ပါတယ်။အခုတော့သူ့ရဲ့အသက်အရွယ်ကြောင့်ဝါတာကလည်းတက္ကစီလေးကိုပြောင်းမောင်းခဲ့ပါတယ်။ဒီနည်းနဲ့သူ့ရဲ့မိသားစုနဲ့သူ့စီပိတ်ရတိုင်းနီးပါးလာလေတက်တဲ့မြေတွေကိုလည်းသူကအချိန်ပိုပြီးတော့ပေးနိုင်ခဲ့ပါတယ်။ဝါတာရဲ့သားစပန်ဆာဟာအလက်တန်းစာမန်နေဂျာတယောက်ဖြစ်ပြီးတော့သူ့ရဲ့ခြေထောက်ပေါ်မှာရက်တီလာနိုင်ခဲ့ပြီးတော့အိမ်တလုံးကိုပါဝယ်နိုင်ခဲ့ပါတယ်။ဝါတာရဲ့လှုပ်ဖို့ကင်ဖက်အများစုကသူ့မိသားစုကြွားမှုတွေအတွက်မနာလိုကြတာသိတာပါတယ်။သူတို့ကအောင်မြင်မှုရဲ့လိုအပ်ချက်ကိုမျှဝေပေးဖို့ပြောခဲ့ကြပါတယ်။မစ္စတာကိုမန်ဟာပျော်ရွှင်ဖို့ဆိုတာကစနီးနဲ့တာသမီတွေကိုချစ်ပေးဖို့ပဲလိုအပ်တယ်လို့သူတို့ကိုပြောပါတယ်။ဝါတာကတက္ကစီဆွဲတဲ့လုပ်ငန်းမှာအတော်ကလေးလေးစားခံရပြီးတော့သူ့ရဲ့ကျေပြောလာတဲ့အတွေ့အကြုံတွေအတွက်လည်းအတိအမှတ်ပြုခံရပါတယ်။မရန်ဒါကသူမခင်မုန်းကအလောက်ကထွက်ပြီးကိုကျူဆိုင်တော့ဖို့စီယုံဖြောင်းဖြလေးရှိပါတယ်။ဝါတာကဝမ်းနေစွာနဲ့တက်ပြင်းချလိုက်ပြီးတော့ကိုမထွက်နိုင်သေးဘူးလမ်းဘေးတန်တွေအင်ဂျင်ဆူညံတန်တွေနဲ့ကားဘိန်းတန်တွေကိုမကြားရဘဲနဲ့မနေနိုင်ဘူးကိုကဒါဝီနဲ့နှစ်တွေအများကြီးယင်းဒီကျွမ်းဝင်ခဲ့တာလေလို့ပြောပါတယ်။ကျမကလည်းနားလေပါတယ်မင်းကဒရိုင်ဘာကောင်တယောက်ပါတခါတလေဆိုရင်မင်းနဲ့မင်းကခွဲထားလို့မရဘူးလို့မရန်ဒါကလည်းဒူမခင်မုန်းကိုဖက်ပြီးတော့ပြောလိုက်ပါတယ်။အမျိုးသမီးကခင်မုန်းကိုအရန်ကျူးဆိုင်ပြီးတော့အစာပြေးစားဖို့အတွက်အရသာရှိတဲ့အသားငယ်ပေါင်မုံလေးတွေကိုပြင်ပေးကတေချာထုတ်ဖို့ထည့်ပေးတတ်ပါတယ်။ဝါတာသူ့ရဲ့အလုပ်ချိန်စပြီးညမောင်နေချိန်မှာအရေးပေါ်ဖုန်းခေါ်ဆိုမှုရတဲ့အချိန်မှာပဲမရန်ဒါကခင်မုန်းကိုခါတိုင်းလိုပဲပြင်ဆင်ပေးခဲ့ပါတယ်။ဖုန်းခေါ်ဆိုတဲ့လိပ်စာကမြို့အပြင်ဖက်မှာဖြစ်တာကြောင့်ဖုန်းခေါ်ဆိုတဲ့လိပ်စာဟာမြို့အပြင်ဖက်မှာဖြစ်တာကြောင့်အမျိုးသားကလည်းဖြက်လန်းကနေတွားခဲ့ပါတယ်။ရုတ်တရက်အမျိုးသားရဲ့ကားမီးရောင်တွေအရှိမတစုံတယောက်ပေါ်လာပါတယ်။သူမကတော့အသက်9နှစ်6နှစ်အရွယ်ကောင်မလေးတယောက်ဖြစ်ပြီးလမ်းဘေးတစ်ဖက်မှာရက်နေပါတယ်။ကောင်မလေးကမီးရောင်တောက်တွေကြောင့်မျက်လုံးစူးနေပြီးသူမရဲ့မျက်လုံးတွေကိုလက်နဲ့ကာထားခဲ့ပါတယ်။ဝါတာကလည်းနှလုံးခုန်လာလျက်ကားကိုရက်ပြီးဆင်းကြည့်ခဲ့ပါတယ်။ဘာဖြစ်လို့တယောက်တည်းဖြစ်နေရတာလဲလို့အမျိုးသားကကောင်မလေးရဲ့လက်ကိုကိုင်းနဲ့မေးကြည့်လိုက်ပါတယ်။သူမကစိတ်ပြောင်းဝမ်းနည်းမှုအပြည့်နဲ့မစ္စတာကိုမန်ကိုကြည့်လိုက်ပြီးတက်ပြင်းချကခေါင်းခါလိုက်ပါတယ်။သမီးကစကားမပြောရှင်လားဒါမှမဟုတ်စကားမပြောနိုင်တာလားလို့ဝါတာကမေးလိုက်ပါတယ်။ကောင်မလေးကတက္ကစီဒရိုင်ဘာကိုတိရှအာယုံစိုက်ကြည့်နေပြီးခေါင်းငိမ့်လိုက်ပါတယ်။ထူးဆန်းလိုက်တာဘယ်သူကများတယောက်ကထားခင်းနိုင်ရတာလဲ။ကောင်မလေးကလည်းသူ့ရဲ့အသွေးကိုဖတ်လိုက်မိပြီးတော့ဘေးအိတ်ကထဲကနေဇွဲခောက်လေးနဲ့ဘောပင်လေးကိုထုတ်လိုက်ပါတယ်။အဲဒီနောက်ဒရိုင်ဘာရဲ့မျက်လုံးတွေကိုအာကိုတကြီးနဲ့ကြည့်ကစာတူကိုလမ်းလိုက်ပါတယ်။ဝါတာကဇွဲလေးကိုဖွင့်ကြည့်လိုက်ပြီးတော့ရေးထားတာတွေကိုအမြန်ပဲဖတ်လိုက်ပါတယ်။စာအထဲမှာဆိုတော့ဒရအမားတွေအများကြီးပါနေပြီးတော့ကောင်မလေးရဲ့အဖွာဆေးကုသမှုခံယူနေတဲ့ဆေးရုံကိုကောင်မလေးကိုလိုက်ဖို့ပေးတင်ပါတယ်လို့ရေးသားထားတာကြောင့်သူအံ့ဩတွားခဲ့ရပါတယ်။ဒီစာကိုစာမတက်တဲ့သူဒါမှမဟုတ်စာလုံးအကြီးအသေးဝေအကြောင်းမတိပဲနဲ့စာသားရေးတက်တဲ့ကလေးတယောက်ရဲ့ရေးထားပုံပေါ်ပါတယ်။ဝါတာကလည်း10မိနစ်2မိနစ်လောက်တွေးလိုက်ပြီးတော့ကောင်မလေးတွားဖို့လိုအပ်နေတဲ့နေရာကိုခေါ်တွားပေးလိုက်ပါမယ်လို့ဆုံးဖြတ်လိုက်ပါတယ်။သူကညဖက်ကြီးဒီလိုအန်ဒီရများတဲ့နေရာမျိုးမှာတယောက်တည်းရှိရတဲ့ကောင်မလေးအတွက်အလွန်ကိုစိတ်ပူနေမိပါတယ်။ကောင်မလေးကလည်းကားနောက်ခုံအထက်ဝင်တဲ့အခါမှာတော့မကြသေးခင်ကမှဒဏ်ရာရထားသလိုကောင်မလေးရဲ့လက်မှာတခုခုဖြစ်နေတာကိုဝါတာသတိထားမိလိုက်ပါတယ်။ဒါကြောင့်သူကလည်းဆေးရုံကိုတွားကြမယ်ပြီးမှပဲဘာရီဆက်လုပ်ရမလဲဆိုတာကိုတွေးတာပေါ့ဆိုပြီးကားဆက်ကိုနှုတ်လိုက်ပါတယ်။လမ်းတစ်ချောင်းမှာဆိုတော့ကောင်မလေးကလည်းကားပတင်းပေါက်ကိုကြည့်ကာငင်းရင်ကလေးလိုက်လာခဲ့ပြီးတော့တွန်းဆုပ်တာမျိုးရှိမှတစ်ချက်လမ်းကြည့်တတ်ပါတယ်။ကောင်မလေးရဲ့လက်ကနာနေတယ်ဆိုတာတိတာပြီးတော့ဈေးရုံကိုရောက်တဲ့အခါမှာမစ္စတာဝါတာနောက်ထပ်ပြဿနာကိုကြုံရပြန်ပါတယ်။ပြဿနာကတော့ဝါတာကတူရှာရမယ့်အမျိုးသမီးနာမည်ကိုမတိတာပဲဖြစ်ပါတယ်။စွန့်အားနေတဲ့ကောင်မလေးကသူ့ကိုကူညီပေးနိုင်မှာမဟုတ်ဘူးဆိုတာကိုသိလျက်ဝါတာကလည်းမကြသေးခင်ကမှဈေးရုံတင်ထားရတဲ့ကောင်မလေးရဲ့အဖွာနဲ့တူတူတရရောက်များရှိသလားလို့မေးကြည့်ခဲ့ပါတယ်။ကံကောင်းရှင်တော့တာဝန်ကျသူနာပြုမလေးကကောင်မလေးငယ်ကိုတနာသွားပြီးတော့စရင်မှတ်တန်းကိုစစ်ဆေးပြီးခဲ့ကနှလုံးဖောက်လို့ဈေးရုံတင်ထားရတဲ့ Opera Peterson ဆိုတဲ့အမျိုးသမီးသားသူမရဲ့အဖွာဖြစ်နိုင်တယ်လို့တွေးခဲ့ပါတယ်။
ရင်းနှီးနေတဲ့မျိုးရိုးနာမည်ကိုကြားတဲ့အခါမှာတော့ကောင်မလေးကလည်းပျော်ရွှင်စွာနဲ့ခေါင်းရိပ်လိုက်ပြီးသူမရဲ့လက်ကဒဏ်ရာကိုတော့မိသွားတဲ့ပုံပေါ်ပါတယ်။သူနာပြုမလေးကလည်းနည်းနည်းဆွေးစွာဖြစ်သွားခဲ့ပုံပေါ်ပြီးမစ္စတာဝါတာကိုဘေးနားမှာလာခဲ့ဖို့ပြောလိုက်ပြီးတော့ကောင်မလေးမပါဘဲနှစ်ယောက်တည်းစကားပြောရှင်နေခဲ့ပါတယ်။ကျမဘယ်လိုပြောရမလဲတော့မတိတော့ပါဘူး။ပြဿနာကလွန်ခဲ့တဲ့3နာရီကပဲမစ်စစ်ပက်တာဆိုကွယ်လွန်သွားခဲ့ပြီလို့သူနာပြုမလေးကပြောလာပါတယ်။ဒီလိုမျိုးဖြစ်လာမယ်လို့မမျှော်လင့်ထားပါဘူး။အခုကျွန်တော်ဘာလို့ရတော့မလဲဆိုပြီးဝါတာကဟန်မပြတ်အောင်မနေထိန်နဲ့ပြောလိုက်ပါတယ်။နောက်ဆုံးမှာတော့မူလ3လုံးနေရာကနေပြန်လဲစိတ်ငြိမ်လာပြီးနောက်အမျိုးသားကလည်းသူကောင်မလေးအတွက်အရင်ဆုံးတွေးတင်ပြီးတော့ပြီးမှပဲအဖွားဖြစ်သူကိစ္စကိုဘယ်လိုလုပ်ရမလဲတွေးမယ်လို့ဆုံးဖြတ်လိုက်ပါတယ်။ကောင်မလေးရဲ့လက်ကိုတစ်ချက်ကြည့်ပြီးနောက်သူနာပြုကသူမကိုကလေးအထူးကုဌာနစီခေါ်ပေးလိုက်ဖို့ပြောပါတယ်။ကောင်မလေးရဲ့လက်ကကျိုးသားပုံပေါ်နေခဲ့ပါတယ်။ဒါပေမဲ့တေချာအောင်ဓာတ်မှန်ရိုက်ကြည့်ရမယ်လို့ပြောရင်းနဲ့သူနာပြုကကောင်မလေးရဲ့ခေါင်းကိုပွတ်တက်လိုက်ပါတယ်။ကောင်မလေးကသူမဘာသာကောင်းကောင်းမရက်နိုင်တာကြောင့်ဝါတာသူမကိုရှိပြီးကားစီခေါ်သွားပေးခဲ့ပါတယ်။ကလေးအထူးကုဌာနကိုရောက်ပြီးဓာတ်မှန်ရိုက်ကြည့်ပြီးနောက်ဆရာဝန်ကရလက်ကိုကြည့်လိုက်တဲ့အခါမှာလန့်သွားရပါတယ်။ကောင်မလေးဟာလက်ကျိုးနေတာအမှန်ပဲဖြစ်ပြီးတော့အတွင်းကြည့်နေတဲ့နံရိုးတွေလည်းများစွာရှိပါတယ်။ဆိုလိုနေတဲ့တခုတည်းတော့အချက်ကတော့ကောင်မလေးကိုဆရာဝန်တွေရဲ့အပြည့်အဝအကူအညီအထောက်ပံ့ရရှိစေဖို့စောင့်ကြပ်ကြည့်ရှုပေးရန်စီယုံတင်လိုက်ဖို့ပဲဖြစ်ပါတယ်။ဝါတာကအဲ့ဒီညမှာအိမ်ပြန်နောက်ကျခဲ့ပြီးစနီးဖြစ်တဲ့သူကတခါဝါမှာစောင့်နေကစိတ်ပူနေတဲ့အတန်နဲ့ချက်ချင်းမေးလိုက်ပါတယ်။အခြေဘာတွေများဖြစ်လာတာလဲဆိုပြီးမေးလိုက်ပါတယ်။အမျိုးသားကဝမ်းနည်းစွာနဲ့တက်ပြင်းချလိုက်ပြီးတော့အဲ့ဒီညနေခင်းမှာသူကြုံရတဲ့အကြောင်းပြန်သမျှကိုစနီးဖြစ်သူကပြောခဲ့ပါတယ်။ခင်မိုးရဲ့စကားကိုကြားပြီးနောက်မရန်ဒါကမျက်ရည်မထိန်နိုင်ခဲ့ပဲနဲ့စူးစူးရွာတိုက်တိုက်ဆိုင်တနေ့ထဲမှာပဲအဖွားကိုဆုံးရှုံးလိုက်ရပြီးတော့ကိုရိုင်းဆေးရုံတက်ရောက်နေရတဲ့ကန်ဆိုးသူကောင်းမလေးအတွက်အလွန်စိတ်မကောင်းဖြစ်နေပြီပါတယ်။သူမကကျမတို့ရဲ့အကူအညီကိုလွှမ်းနေတဲ့ပုံပဲကျမမနေ့ပြန်သူမစီကိုတွားကြည့်လိုက်ပါမယ်ဆိုပြီးမရန်ဒါကခင်မိုးရဲ့မျက်လုံးတွေကိုမျောလင့်တကြီးနဲ့ကြည့်ပြီးပြောလိုက်ပါတယ်။မရန်ဒါကဒီလိုပဲဖြစ်စေရှင်တဲ့ခင်မိုးရဲ့စိတ်ကိုဖမ်းလိုက်မိတာကြောင့်အမှန်တွားခဲ့ပါတယ်။ဒီလိုနဲ့နောက်တနေ့မနေ့ခင်မှာမစ္စတာနဲ့မစ္စစ်ကိုမန်တို့ကလည်းဆေးရုံကိုတွားကြပါတယ်။ကောင်မလေးကိုကုတပြီးနေတဲ့ပရာကူကသူတို့ကိုသတင်းကောင်းနဲ့ကြိုဆိုလိုက်ပါတယ်။တကယ်တော့ကောင်မလေးဟာစွန့်အားနေသူလေးမဟုတ်ပါဘူး။သူမကစကားပြောတဲ့နေရာမှာအဟန့်အတားဖြစ်စေတဲ့စိတ်ဒဏ်ရာတစ်မျိုးကိုခံစားနေရရှာပါတယ်။အခုအထိတော့စကားအများကြီးမပြောနိုင်သေးဘူးဆိုပေမဲ့အရေးကြီးဆုံးဖြစ်တဲ့သူမရဲ့နာမည်ကိုတော့ပြောထားပါတယ်။သူမရဲ့နာမည်ကဟန်နာပဲဖြစ်ပါတယ်။ကျမတို့ကသူမကိုဘယ်ချိန်လောက်များတွေးခွင့်ရနိုင်မလဲ။သူမအတွက်စားစရာနဲ့အယုတ်တချို့ဝေလာပြီးခဲ့တယ်လို့မရန်ဒါကအားသက်တရောမေးလိုက်ပါတယ်။ဆရာဝန်ကအပြုံးလေးနဲ့ပဲအခုပဲဟန်နာစီကိုတွားနိုင်ပါပြီလို့ပြန်ပြေးလိုက်ပါတယ်။သူမမြင်ဖူးထားတဲ့အမျိုးသားကိုမြင်တဲ့အခါမှာတော့ကောင်မလေးငယ်ကဒရိုက်ဘာဦးလေးကြီးပြန်လာပြီးသမီးလွမ်းနေတာလို့ပျော်ရွှင်စွာနဲ့ပြောလိုက်ပါတယ်။ဝါတာနဲ့မရန်ဒါရဲ့မျက်လုံးတွေမှာမျက်ရည်ပြည့်လာခဲ့ပါတယ်။ကောင်မလေးရဲ့အတန်ကအလွန်ကျယ်လွန်းလာပြီးတော့သူတို့လည်းပဲပျော်ရွှင်စွာနဲ့အတန်ကိုအော်ရှင်ခဲ့ပါတယ်။ဟန်နာလေးကဝါတာနဲ့မရန်ဒါတို့လာလေတာကြောင့်ပျော်နေခဲ့ပြီးတော့အပျော်ဆုံးကတော့ထက်မြက်လွန်းတဲ့မရန်ဒါကအယုတ်ဆိုင်ကနေဒီမနေ့ကပဲဝေလာပြီးခဲ့တဲ့အယုတ်တွေကြောင့်ဖြစ်ပါတယ်။အဲ့ဒီနေ့ကစလို့ကိုမဲဆုံတွဲကလည်းဟန်နာလေးစီကိုမနေ့တိုင်းတွားလေပေးပြီးတော့တချို့ရက်တွေမှာဆိုရင်တော့တရက်ထင်းနဲ့အကျိန်အတော်များများကိုတွားလေရှိပါတယ်။သူတို့ကသူမအခန်းကိုရှောက်လာတိုင်းသူမဟာအမြဲတမ်းတက်ကြွနေတတ်ပါတယ်။ဒီအချိန်မှာဝါတာကလည်းကောင်မလေးနဲ့သူမအဖွားတို့ဘာဖြစ်ခဲ့တယ်လဲဆိုတာကိုစုံစမ်းကြည့်ပါတယ်။သူကရဲစခန်းကိုတွားခဲ့ပြီးတော့လမ်းဘေးမှာဟန်နာကိုတွေ့ခဲ့တဲ့ညနေခင်းအကြောင်းအသေးစိတ်ပြောပြပါတယ်။စုံစမ်းရှာဖွေစဉ်အတွင်းဟန်နာရဲ့အဖွားအက်တာဆွန်ဟာကောင်မလေးကိုပြိုးထောင်ပေးတဲ့နေရာမှာတာဝန်ယူထားခဲ့တယ်ဆိုတာကိုသိခဲ့ရပါတယ်။ဟန်နာရဲ့မိဘတွေကလောင်းကစားသမားတွေဖြစ်ပြီးတော့အလုတ်အကင်လည်းမရှိကြဘဲနဲ့အိမ်ကနေပျောက်နေတက်ကြပြီးတော့သမီးကိုကြည့်ရှုရမယ့်အစားလောင်းကစားအပေါ်မှာပဲအချိန်ကိုပို့ပေးတတ်ပါတယ်။ဒီအတွက်ကြောင့်မိသားစုရဲ့ပိုက်ဆံတွေအားလုံးဟာအရက်ဖိုးရည်နဲ့ပိုများလာတဲ့အကျွေးအတွက်ကုန်သွားကြရပါတယ်။ကျမ်းမာရေးမကောင်းပြီမဲ့လေအဖွားဖြစ်တဲ့သူကနောက်ဆုံးထွက်တဲ့အထိမိမလေးကိုအချစ်တွေ cue ဆိုင်မှုတွေနဲ့အပြည့်ပုံပေးခဲ့ပါတယ်။ကန်ဆိုးလာတဲ့အဖွားဟာအရက်နဲ့လောင်းကစားကလွဲရင်တော့ဘာကိုမှ cue မဆိုင်တဲ့ကျေးဇူးမတိတတ်သူသမီးကိုပြိုးထောင်ပေးခဲ့ရတာကြောင့်အရန်ကိုဝမ်းနည်းခဲ့ရပါတယ်။ဟန်နာရဲ့မိဘတွေမှာတီရှာအိမ်မရှိတော့တာကြောင့်မိနစ်နဲ့အမျှပြဿနာတွေစိတ်ငြိမ်စရာတွေပြည့်နေခဲ့တဲ့မစ္စစ်ပက်တာဆွန်ရဲ့အိမ်ကြီးမှာပဲလာနေတတ်ကြပါလိမ့်မစ္စစ်ပက်တာဆွန်ဟာနေမကောင်းတဲ့အဖွားနဲ့တစ်ချိန်လုံးအတူတူနေရတဲ့9နှစ်အရွယ်မြေးလေးအတွက်စိတ်ပူခဲ့ပါလိမ့်သူမရဲ့စိတ်ပူမှုတွေကတနေ့သူမနှလုံးဖောက်လာတဲ့အချိန်မှာတော့တကယ်ဖြစ်လာခဲ့ပါပြီအမျိုးသမီးကြီးဟာသူမရဲ့နောက်ဆုံးလက်ကျန်ခွန်အားလေးနဲ့နှလုံးအောက်နေပါတယ်လို့လူနာတင်ရင်ကိုခေါ်လိုက်ပြီးတော့သတိမေ့သွားခဲ့ပါလိမ့်ဟန်နာလေးကမလုံမရှက်ဖြစ်နေတဲ့အဖွားအနားမှာထိုင်ပြီးတော့ငိုနေခဲ့ပါလိမ့်အဖွားဖြစ်တဲ့သူကိုစီးဖက်အကူကခေါ်သွားကြတဲ့အခါမှာတော့ဟန်နာကအရက်သမားအမေနဲ့သူမရဲ့တငယ်ချင်းနဲ့တအိမ်ထဲအတူမနေနိုင်ဘူးဆိုတာကိုနားလည်ခဲ့ပါတယ်။ဒီအချိန်မှာကောင်မလေးအဖေကပြည်နယ်ကောင်တီထောင်ထဲမှာသူ့ရဲ့ပြစ်ဒဏ်ဒုတိယနှစ်အတွက်နေရပါတယ်။ဟန်နာကသူမအမေအရက်မူးပြီးတော့အခန်းထဲကဆိုဖာအပေါ်မှာအိပ်ပျော်နေစဉ်ညနေခင်းကြီးထွက်လာခဲ့ပါတယ်။
ကောင်မလေးကဘဲကိုတွားရမှမတိပဲနဲ့ဖေဖေရှင်ရှောက်လာခဲ့ပါရီအဲ့ဒီအချိန်မျိုးမှာလမ်းတွားလမ်းလာတွေကအတော်ကလေးနည်းနေပြီဖြစ်တာကြောင့်သူမကိုကူညီပေးမဲ့လူမရှိပါဘူးတစ်ချိန်မှာတော့ဟန်နာဟာအဆောင်ဦးဟောင်းတစ်ခုကိုရှိကဝင်ရောက်ခဲ့ပါရီအဆောင်ဦးရဲ့ရိုးရိုးနေတဲ့နေရာတွေကကျိုးပဲ့နေတဲ့ပတင်းပေါက်တွေကနေဒီနေရာမှာလူမနေတာအတော်ကြာပြီဆိုတာကိုပြသနေပါရီရုတ်တရက်မြောက်ထက်ကနေထွက်လာနေတဲ့အလင်းရောင်ကကောင်မလေးရဲ့အာယုံကိုဆွဲဆောင်သွားခဲ့ပါရီဟန်နာကသွားကြည့်ကြည့်ရင်လည်းကျိုးနေတဲ့လေကားအပေါ်တက်နေမိကပြုတ်ကျသွားခဲ့ပါရီကံကောင်းရှိတော့မြောက်ခန်းထဲမှာနေနေတဲ့အဖိုးတယောက်ကသူမကိုအချိန်မီကယ်နိုင်လိုက်တဲ့အတွက်ဟန်နာကဒဏ်ရာကြီးကြီးမားမားရရှိချိန်မရှိလိုက်ပါဘူးသူ့ရဲ့အဝတ်အစားတွေကိုကြည့်ပြီးအိမ်ရမဲ့တယောက်ဖြစ်တယ်ဆိုတာကိုဟန်နာတိခဲ့ရပြီးတော့အမျိုးသားကြီးရဲ့အတွင်အပြင်ကတော့ဖော်ရွေကောင်းမွန်ပြီးကောင်မလေးကိုအတန်းရပေါင်မုံနဲ့လက်ဖြည့်တချို့ပါတိုက်ခဲ့ပါရီကောင်မလေးရဲ့လက်မှာတော့ဒဏ်ရာဆူဆူရွာရရှိသွားတာကိုတူမြင်တဲ့အခါမှာစိတ်မကောင်းဖြစ်သွားခဲ့ပြီးတော့ငင်းသားစွာငိုမိခဲ့ပါရီကောင်မလေးနည်းနည်းအချမ်းပြေတဲ့အခါမှာတော့အမျိုးသားကြီးကဝါတာကောင်မလေးကိုတွေ့ခဲ့ရစဉ်ကဖတ်ခဲ့ရတဲ့စာလေးကိုရေးပြလိုက်ပါရီဟန်နာဘာကိုလိုအပ်နေတယ်လဲဆိုတာကိုအိမ်ရမဲ့အမျိုးသားကြီးကဘယ်လိုနားလေခဲ့တယ်လဲဆိုတာပြောပြဖို့တော့ခက်ခဲခဲ့ပါရီခက်ခဲတဲ့အခြေအနေမှာရှိနေတဲ့လူတွေကစကားလုံးတွေမလိုအပ်ဘဲနဲ့အချင်းချင်းနားလေနိုင်ကြကဒါမှမဟုတ်ကောင်မလေးကလက်ဟန်အမှုအရာပြပြီးတော့ဘာလိုအပ်နေတယ်လဲဆိုတာကိုပြောပြနိုင်ခဲ့တာလည်းဖြစ်နိုင်ပါရီဘလို့ပဲဖြစ်နေပါစေဟန်နာလေးကလက်ထဲမှာစာတူကိုကင်ပြီးနည်းနည်းလေးတောင်တွန့်ဆုတ်ရှင်းမရှိပဲအဖွားအုပ်ကိုလိုက်ရှာခဲ့ပါရီဒီလိုနဲ့ပဲတက္ကစီဒရိုက်ဘာဘာတာကူမန်နဲ့တွေ့ဆုံခဲ့ပါရီဟန်နာရဲ့အမေအရင်ဟာသမီးဖြစ်သူကိုဘယ်လိုများရေးရဆက်ဆံနိုင်ရတယ်လဲဆိုတာကိုသူနားမလည်နိုင်တော့ပါဘူးစနီးဖြစ်တဲ့သူကိုအကြောင်းဆုံးပြောပြပြီးနောက်ဝါတာကစနီးရဲ့မျက်လုံးတွေကိုစူးစမ်းစွာကြည့်နေခဲ့ပါရီမင်းကဘာရီမေးရှင်တယ်လဲဆိုတာကိုကျမသိပါရီကျမကလည်းဒါကိုပဲတွေးနေခဲ့တာပါပြောရမယ်ဆိုတော့ကျမတို့ကလည်းအဲ့ဒီလောက်အတက်မကြီးသေးပါဘူးမင်းဟန်နာလေးကိုအုပ်ထိပ်မှုပေးရှင်ပါရီဟုတ်တယ်မလားလို့သူမကမျက်နှာအပေါ်မှာကျလာတဲ့မြေဝေကိုတုပ်ရင်းနဲ့မရန်ဒါကပြောလိုက်ပါရီသူနဲ့စနီးအကြကပြီးပြည့်စုံတဲ့နားလည်မှုကိုလက်ခံရရှိပြီးနောက်ဝါတာကလည်းသူမကိုဖက်လိုက်ပြီးတော့ငင်တာစွာနဲ့နမ်းလိုက်ပါရီကိုမက်မီတာစုကသူရဲ့ရွယ်ထားတဲ့အတိုင်းတကယ်လုပ်ခဲ့ကြပြီးဟန်နာလေးကိုမွေးစားခွင့်ရလာကြပါရီလာအနေငယ်ကြပြီးနောက်ဟန်နာဟာသူမကိုအမြန်အဆန်လက်ခံပေးကြတဲ့မစ္စတာကိုမက်ရဲ့မြေးနဲ့အတူပျော်ရွှင်စွာကစားနေခဲ့ကြပါရီဟန်နာလေးနဲ့ဆက်ဆံရေးကိုဘယ်လိုခေါင်းစဉ်တက်ရမလဲလို့စဉ်းစားရတာကဝါတာနဲ့မရန်ဒါတို့အတွက်လည်းအတော်ကလေးခက်ခဲခဲ့ပါရီသူတွေကဘက်တူရဲ့လေသူတို့ဆုံတွေကမိဘတွေဒါမှဘိုးဘွားတွေဖြစ်နိုင်ပါရီသူတို့တေချာတိနေတဲ့တခုထဲတော့အချက်ကတော့သူတို့ရဲ့နောက်ဆုံးအချိန်အထိဟန်နာလေးကိုချစ်ပေးသွားမှာပဲဖြစ်ပါရီကိုမဲမိသားစုကပျော်ရွှင်ဖွယ်မိသားစုတစ်ခုဆိုတာပျော်နေတဲ့ကလေးတွေရဲ့ရေတံပြည့်နေတဲ့တစုံတရာပဲလို့လက်ခံယုံကြည်ထားကြပါရီဇလန်ကလေးဒီမှာပဲဆုံးသက်သွားခဲ့ပါရီကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ